မင်္ဂလာပါကျွန်မရေညီမရဲ့နာမည်လေးတစ်ချက်ပြောပြပါဦးဂျူလီယာလို့ခေါ်ပါတယ်ဂျူလီယာနော်ဂျူလီယာချစ်ညီမကအခုအချိန်နဲ့ဒီ series မှာညီမဓမ္မသင်ခန်းလေးပါပေါ့နော်ညီမဘုရားခင်ကုန်းတို့ချီးမွမ်းတဲ့သင်ခန်းလေးရဲ့ခေါင်းစဉ်ပြောပြပြပါဦးမီးအိမ်ရှင်ပါမီးအိမ်ရှင်နော်အဲ့သင်ခန်းလေးရဲ့အတိတ်ပဲကိုလည်းနည်းနည်းလေးပြောပြပါဦးမီးအိမ်ရှင်ဆိုတာအမေကိုတင်စားထားတာပေါ့နော်ဆိုတော့အမေသင်းပေါ့အမေသင်းဆိုတော့ကျွန်မဒီ series ရဲ့မှာအမေကိုဂုံပြူချင်တဲ့အတွက်ကြောင့်ဒီသင်းလေးကိုရွေးလိုက်တာပေါ့နော်ဟုတ်ပါပြီဒါကညီမကမိခင်ကိုဂုံပြူတဲ့သင်းလေးပေါ့နော်အဲ့သင်းလေးကိုကျွန်တော်အားလုံးနားထောင်အောင်နော်She did.